ရင်းခွာတစ်ချက်ပေါင်ရင်မိဟုံးတောက်စီရမယ်လို့ကြွေးကြော်ခဲ့တဲ့ចောင်းသားခေါင်းဆောင်တခင်ပါဟင်းကိုအင်းဝမ်မြို့ကိုင်းနဲ့အရမှာ1986ခုနှစ်ဇွန်လ20ရက်နေ့ကမွေးဖွားခဲ့တာဖြစ်ပါတယ်ဒီနေ့ဟာတခင်ပါဟင်းရဲ့နှစ်တရာပြည့်တဲ့နေ့ဖြစ်တာကြောင့်နိုင်ငံရေးအတိုင်းအဝိုင်းတွင်နဲ့တခင်ပါဟင်းကိုသိရတဲ့သူတွေကရန်ကုန်မန္တလေးမြို့ကြီးတွေမှာရှာပြည့်ခံနာကိုစီစီကာကာပြုလ
ခင်ပါဟင်းနဲ့နီးစပ်သူတွေကအကျင်းပကြပါတယ်အဲ့ဒီအခမ်းအနားကိုတက်ရောက်လာတဲ့အသက်60ရှိပြီဖြစ်တဲ့တခင်ပါဟင်းရဲ့ရဲဘော်ရဲဘက်တအူးဖြစ်သူဦးဝင်းနိုင်ကတခင်ပါဟင်းဟာစီရီနိုင်ငံရေးမှာထက်မြက်တဲ့ခေါင်းဆောင်တအူးဖြစ်ကြောင်းပြောပြပါတယ်ဖြူမှာတနှစ်ကျော်တော့ဆက်တော်လာရင်ပြီးအောင်ဆောင်တာဆီယုံရေးစီရီတော့ဝါရောက်ဖြစ်ရှိပြီးဘယ်ကျော်တော့ဆာရနဲ့ကြမ်းနေပြူတော့
ကျွန်တော်တို့ရဲ့ခေါင်းဆောင်ဘိုးကျောင်းဆန်းတဲ့အတူဖက်စစ်တော်လန်ရဲ့နေချဲတိုက်ထုတ်ရင်းနဲ့နိုင်ငံရေးကိုအတူလှုပ်ဆောင်ခဲ့သူတအူးဖြစ်ပါတယ်။အလားတူသခင်ပါဟင်းရာပြည့်အထိမ့်မှကျောက်စာတိုင်းစိုက်ထူပွဲကိုမန္တလေးမြို့အာဇာနည်စစ်ခွနအူဘိမှန်မှာဒီကနေ့ကျင်းပခဲ့ပါတယ်။ထောင်ကိုဟာစစ်ခွနခုနှစ်ဇွန်လ29ရက်နေ့မှာမွေးဖွားတဲ့သခင်ပါဟင်းနှစ်တရာပြည့်အထိမ့်မှ
က်ပွဲတွေစပေးဟောပြောပွဲတွေကိုနှစ်ရက်ကြာပြုလုပ်ခဲ့ပါတယ်။အာဇာနည်18ဦးဗိမာန်ဝင်အတွင်းမှာအခုလိုထိမ့်မှတ်ကြောက်စာစိုက်ထူတာဟာပထမဆုံးအကျင့်ဖြစ်ပါတယ်။အခမ်းအနားကိုနိုင်ငံရေးအင်အားစုတွေတောင်းသူလယ်သမားတွေကျောင်းသားတွေအပြင်သခင်ပါဟိမွေးရဇာတိဖြစ်တဲ့အင်းဝမျိုးကမိသားစုဝင်တွေလည်းတက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာဆလင်းနှစ်ကြာပျောက်ဆုံးနေတဲ့သခင်ဘာဟင်းအုပ်ဂူကိုပြန်လည်တွေ့ရှိကြောင်းသခင်ဘာဟင်းရာပြည့်ကော်မတီကကြေညာခဲ့ပါတယ်။သခင်ဘာဟင်းအထိမ်းမှတ်အုပ်ဂူကိုမန္တလေးမြို့ရဟိုင်းတုတ်တန်ဟောင်းမှာထားရှိခဲ့ပေမဲ့2003ခုနှစ်နောက်ပိုင်းမှာတော့လူတွေမသိအောင်ပြောင်းရွှေ့ဖြိုဖျက်ခံခဲ့ရပါတယ်။လက်ရှိအချိန်မှာတော့သခင်ဘာဟင်းအုပ်ဂူအပိုင်းအစတွေကိုဂူသွင်းထားတဲ့အုပ်ဂူအစ်တစ်ခုကိုမူလအုပ်ဂူတည်တဲ့နေရာနဲ့15မိုင်ကွာဝေးတဲ့မန္တလေးအေးရိတ်ငြိမ်တုတ်တန်မှာပြန်လည်ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။ပြန်လည်တွေ့ရှိထားတဲ့အုပ်ဂူကိုသခင်ပါဟင်းဂူဘိမှန်အဖြစ်တိဆောက်သွားမယ်လို့သခင်ပါဟင်းရာပြည့်ကော်မတီဝင်စာရေးဆရာစူးငတ်ကပြောပါတယ်ဒီနေရာကိုပဲကျွန်တော်တို့ကော်မတီနဲ့မိသားစုနဲ့ညှိနှိုင်းပြီးတော့တင်းတင်းလျှောက်ပတ်တော့တစ်ချိန်မှာကျွန်တော်တို့တွေဟာတင်းတယ်တော့ဒီပိုင်းဂုံတိတ်ခါနဲ့လျော်ညီတော့ဂူဘိမှန်အဆောင်ရောင်တစ်ခုတိဆောက်ကတော့ပြုမယ်ဆိုတာကိုဒီနေရာမှာကျွန်တော်ကော်မတီကိုစားမိသားစုကိုစားကျွန်တော်အတိပေးအပ်ပါတယ်ထောင်တော်အပြည့်အရေးတော်ပုံနဲ့ဂျပန်တော်လန်ရေးကာလတွေမှာထင်ရှားခဲ့တဲ့သခင်ပါဟင်းဟာသခင်အောင်ဆန်းသခင်ဆိုးသခင်တန်းထွန်သခင်တန်းဖေရဲဘော်ကိုရှယ်တို့နဲ့အတူလွတ်လပ်ရေးအတွက်ကြိုးပမ်းခဲ့သူဖြစ်ပြီးဒုဗမာအစည်းအရုံးဖာစာပါလာနဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်သခင်ပါဟင်းဟာဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများအဖွဲ့ချုပ်ဘကတာနဲ့တက္ကသိုလ်ကျောင်းသားများတက်မကတက္ကသနှစ်ဖွဲ့စလုံးရဲ့ဥက္ကဋ္ဌဟောင်းတဦးလည်းဖြစ်ပါတယ်။သခင်ပါဟင်းဟာ29နှစ်အရွယ်1946ခုနှစ်နိုဝင်ဘာလမှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။သူကွယ်လွန်ချိန်မှာဇနီးဖြစ်သူဒေါခင်ကြီးကြံရှိနေခဲ့ပြီးသာသမီမထွန်းကားခဲ့ဘူးလို့လည်းသိရပါတယ်ရှင်။